အားပြည့်သွင်းထားရင်ကီလိုမီတာ100ကျော်ထိသွားလို့ရတဲ့ယာဒီ M9GT EV ဆိုင်ကယ်လေးအကြောင်းပါအခု EV ဆိုင်ကယ်ထဲမှာတော့ TT4 မျိုးစား 72V28Ah ဂျယ်တိုက်ဘက်ထရီမျိုးစားကိုသုံးထားပါတယ်ဈေးဝယ်ထွက်ရင် parcel ချိတ်ဖို့ဂျိတ်လေးပါတယ်အသွင်းပေါက်ရဲ့ဘေးမှာတော့ဖုန်းတွေအသွင်းဖို့ USB ပေါ်လည်းပါပါတယ် 72V charging adapter ကနေပဲ fast charging အသွင်းမှာဖြစ်ပါတယ်မောင်းတဲ့မုံအနေနဲ့ TT4 တနည်းအားဖြင့် eco mode မှာတော့35 km/h ထိအမြန်ဆုံးနဲ့မောင်းနိုင်ပါတယ်sport mode အနေနဲ့ဆိုရင်တော့လူနှစ်ယောက်တင်ပြီးတော့အချိန်မှာကျွန်တော်41 km/h ထိမောင်းနိုင်ပါတယ် highway မောင်းနေတဲ့အချိန်ကျရင်တော့လက်ရှိ speed တိုင်းသွားခြင်းနဲ့ဆိုရင် cruise control ပါပါတယ် cruise control နှိပ်ထားလိုက်မယ်ဆိုရင်လက်ရှိသွားတဲ့ speed တိုင်းကိုလီဗာမဆွဲဘဲနဲ့မောင်းပေးမှာဖြစ်ပါတယ်ဒီ EV ဆိုင်ကလေးကိုမတမာတဲ့လူကတွန်းပြီးယူသွားမယ်ဆိုရင်ဘိန်းတွေကိုတန်လိုင်းနဲ့ကပ်ပြီးတော့ရက်သွားအောင်လုပ်ပေးမယ် anti thief mode ပါပါတယ်ပေါင်150ကျော်ရှိတဲ့လူကြီးအရွယ်2ယောက်စီးလို့ရအောင်လုံလောက်တဲ့ခုံပါပါတယ်။ EV ဆိုင်ကရဲ့ 2 box ကလည်းတော်တော်လေးကြီးပြီးတော့တပေခွဲပတ်လည်နေပါထိကိုကြီးပါတယ်။အဲဒီတော့တော်တော်ပစ္စည်းလေးတွေတော်တော်များများကိုထည့်သွားလို့ရပါတယ်။မီးတွေကတော့ယာဒီရဲ့ iconic design ဖြစ်တဲ့ logo လေးအတိုင်းကိုလုပ်ထားတဲ့အတွက်အရန်ကိုလှပါတယ်။